တဘာဘေးတွေကအခုအားဆိုလို့ချင်းပို့ပို့ပြီးတော့ဒီရေဘေးဆိုနှစ်တိုင်းလို့လို့ဖြစ်နေလေဒါတော့မှအရင်တော့ဆိုလို့ချင်းအမရေဘေးဖြစ်ပြီဆိုရင်ပခိုးလို့ကရင်လို့အောက်ပိုင်းနေဖြစ်တာများတယ်အေယာဝတီလို့ပေါ့နော်အဲ့လိုမျိုးဖြစ်လာရနေပြီးတော့ဒီ2015မှာတော့တိတိတတ်တာဒီအပေါ်ပိုင်းနေကိုတော်တော်ကြီးကိုများများဖြစ်တယ်အောက်ပိုင်းနေမှာလျှော့သွားတယ်မှာအဲ့လိုမျိုးတွေပေါ့ဟိုမတူတဲ့အခြေအနေတွေနဲ့ဖြစ်လာတာပေါ့နော်အဲ့ဒါတွေကလည်းဟိုတကဘာလုံးနဲ့ရှင်ကြည့်ရင်လည်းဘေးတွေကအခုဟာဒီမမျော်မှန်းနိုင်တဲ့ဖေးတွေပေါ့နောက်အင်အားဆိုလည်းပို့ပြီးတော့ပြင်းထန်လာတာတကဘာလုံးနဲ့လည်းဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကလည်းဒီဟာတွေကိုဟိုအခုလိုပဲဖြစ်လာမှဖြစ်ရှင်းတာမျိုးကလည်းဖြစ်လာရင်တော့ဖြစ်ရှင်းရတယ်ဒါပေမဲ့ဓာကြီးကိုမဖြစ်အောင်လည်းတားလို့တော့မရဒါပေမဲ့ဖြစ်တဲ့အခါမှာဘေးဒဏ်ခံစားရတာချော်နေအောင်တော့လှုပ်တာပေါ့နော်ခုနကအမပြောသလိုပါပဲဒီဒါရေဘေးကြီးကိုအခုကတော့2012လောက်ကစပြီးတော့ခံစားနေရတယ်ဓာကြီးကိုရုတ်တရက်ကြီးရက်သွားအောင်တော့ကျွန်တော်လည်းလှုပ်လို့တော့မရဘူးပေါ့နော်ဒါဒါရေရှည်လုံးဝကိုနှစ်တည်နဲ့ချီပြီးတော့ပြန်လဲပြီးတော့ပြုတ်ပြင်းပြီးတော့တဖြည်းဖြည်းနဲ့ခြေမြေတဘာဝပါအကုန်လုံးပြန်လဲပြီးတော့လှုပ်သွားမှရမယ့်ကိစ္စမျိုးဆိုတော့ဒါလည်းကျွန်တော်တို့ဒီဝန်ကြီးဌာနတွေအားလုံးနဲ့ဟိုဝိုင်းဝန်းစဉ်းစားပြီးတော့ဟိုလုပ်နေပါတယ်မှာအဲလှုပ်တဲ့ခါမှာလည်းကျွန်တော်တို့ဟိုအားလုံးပေါ့နော်ဒီအမားတို့လိုဖွဲ့စည်းရေးဆရာတို့လိုအကုန်လုံးနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ရပါမယ်ဒါတော့ကျွန်တော်တို့ခုနကအမပြောသလိုဒီဘေးတွေထပ်ပြီးတော့မဖြစ်အောင်ဖြစ်လာခဲ့ရင်လည်းဟိုနည်းနည်းရော့ဘေးဒဏ်ခံစားရတယ်ရော့နေအောင်ပေါ့နော်အဲ့လိုမျိုးလေးလည်းဟိုလုပ်နေပါတယ်နောက်အခုဆရာပြောတာကတော့တင်းနှန်းချောင်းပေါ့တင်းနှန်းချောင်းကတော့ကျမတို့ကတော့ဒီဘေးဖြစ်လာကြလို့ရှိရင်ပြည်သူလူထုအနေနဲ့ရောပေါ့နော်ဒီစီမံခန့်ခွဲတဲ့သူတွေအနေနဲ့ဟိုဘယ်လိုစီမံခန့်ခွဲမလဲပြည်သူလူထုအနေနဲ့ဆိုတော့ဘယ်လိုမျိုးလိုက်နာကျင့်သုံးလဲဒါလေးတွေကိုအသိပညာပေးတယ်ဤပညာလေးတွေပေးတဲ့အဲတင်းနှန်းချောင်းပေါ့နော်အဲ့ဒါလည်းဖွင့်ထားတဲ့အခါကျတော့ CS ဆိုရယ်အများကြီးတက်ပါတယ်ကျမတို့အခုဖွင့်နေတဲ့ဟိုမှာလေးအရင်တော့ဆိုရင်တော့ CS ဆိုရယ်ဟိုမပါခဲ့သေးဘူးပေါ့နော်အခုဆိုရင်တော့ကျမတို့လည်းပူးပေါင်းဆောင်ရွက်ရှိပါတယ်အဲ့တော့ရှေးရှေးအစီအမံနေအနေနဲ့ရတယ်ဟိုလှုပ်တော့လှုပ်နေပါလေဒါမှလည်းဟိုပြောဟိုဘာဖြစ်တယ်လို့ပေါ့နော်ပြည့်စုံနေရလို့လည်းမရှိသေးပါဘူးအတိုင်းသာတစ်ခုထိလည်းဟိုကြော်လွန်ပြီးတော့ပြည့်စုံတော့အောင်မြင်တယ်လို့လည်းမရှိတော့မရှိသေးပါဒါတော့အားလုံးလုံးဝမှာပါပဲဟိုမလှုပ်ဘူးလို့တော့မဟုတ်ပါဘူးနော်ကျွန်မပြောတာမလှုပ်ဘူးလို့တော့မဟုတ်ပါဘူးလှုပ်တော့လှုပ်နေပါလေဟိုထိထိရောက်ရောက်ဟိုမဖြစ်သေးတာပေါ့နော်ဒါလည်းရှေးရှေးကြီးလှုပ်သွားမှာပါဒီရေဘေးတွေရုတ်တရက်ကြီးတော့နောက်နေ့မဖြစ်အောင်လှုပ်လို့တော့မရသေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါမှာကျွန်တော်ပိုင်ရလေဒီနဲ့ပြည့်စုံပြီးတော့ဆင်းရဲကြပါတယ်ဒါကတော့ဒီခုနကျွန်တော်တို့ဆရာလက်တင်ပြတော့ကျွန်တော်တို့နိုင်ငံမှာခုနပြောလို့အနေထားအခြေအနေရမှာကျွန်တော် limitation တွေရှိတာခုနဆရာလုံးကဆိုလို့ဝန်ထမ်းပြန်အားနဲ့ budget opportunity ကျန်တဲ့ problem ကို concern နေမှာလည်းအကျက်ကျနဲ့ကန့်သတ်ချက်တွေရှိတာပေါ့ဒီလိုအခြေအနေမှာ why လို့အများကြီးလုပ်နေတဲ့အခါမှာကျွန်တော်တို့ဒီတစ်ခါကဟိုအဆောင်ရမယ့်အခြေအနေတွေဒီကလုံးနေရတဲ့ data တွေမမျှလာလို့ရှိတာအဲ့တဖက်ကလည်းကျွန်တော်ဒီအချိန်မှာကတော့ inclusion ဆိုတဲ့အပိုင်းလေးပေါ့အဲ့ဒါလေးတော့ဘယ်လိုပဲကျွန်တော်တို့အကန့်အသတ်တွေတကယ်ကြီးရှိနေပြီပေါ့နော်ဟိုကျွန်တော်အများအနေပါသွားဖို့ပုံကတော့ပြောနေလို့လားကျွန်တော်တို့ဒီဘက်မှာတော့ဒီမျိုးစစ်တစုတွေကျွန်တော်တို့ဆောင်ရွက်ပြီးတယ်သူတို့အားလုံးရေးကိစ္စအားလုံးပြည်လေတော့မှပဲနောက်ထပ်အစုတစုတွေဆောင်ရွက်ပြီးတယ်ဆိုရင်ကျွန်တော်တို့ဒီအလှည့်ဆိုတော့ရောက်လာဖို့ဖြစ်တာပေါ့ဆိုတော့ကျွန်တော်တို့အများအနေအကန့်အသတ်တွေလည်းကျွန်တော်တို့ဒီ level ဆောင်ရွက်ရဖြစ်တဲ့အကန့်အသတ်တွေလည်းမှာမှာ challenge ချင်းရှိတဲ့အဲ့ဒီမှာဒီကျွန်တော်တို့ခုနကတော့ inclusive ဖြစ်အောင်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ဒီပြင် policy level မှာ cross cutting တွေပါနိုင်ရင်တော့ကျွန်တော်တို့အခြေအနေတွေအတိဟိုမရှိတာလဲဆိုတော့တစတစပိုကောင်းလာမှာပေါ့နော်။ဟိုဒီအခြေအနေမှာကျွန်တော်တို့တစ်ခါကလည်းအခုကျွန်တော်တို့မြန်မာလူ့ပယ်စီမှာတစ်ချက်ကဘာလို့တကြွရောကိစ္စရောမြန်သမီးကိစ္စမတန်ဆန်းကိစ္စဘယ်လိုပဲဖြစ်ဖြစ်လူ့ပယ်စီမှာဒီကျွန်တော် vulnerable ဖြစ်နေတဲ့လူစုတွေအတွက်ဆောင်ရွက်ပေးအောင်လို့ဆိုရင်ဒီမှုဝန်ထမ်းဦးစီးဌာနအလုပ်လုပ်ပေးတော်တော်များများကလည်းမျိုးထိုးကြတယ်။အဒီလိုပဲခံယူကြပါလိမ့်မယ်။ဆိုတော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်အနေနဲ့ကတော့ဒီမှုဝန်ထမ်းဦးစီးဌာနတခုတည်းတွေမကဘဲနဲ့တော့ဒုနီတို့ကျေစေရေးဆိုလဲကျွန်တော်တို့ပို့ပြီးတော့မှဒီလိုကိစ္စတွေကိုထည့်သွင်းဆောင်ရမယ်အခြားသောဝန်ကြီးဌာနတွေရဲ့လုပ်ငန်းစဉ်တွေမှာလည်းတပါးတည်းထည့်သွင်းဆောင်ရမှာဒါတွေကပို့ပြီးတော့အရှင်ပုံရွေ့မှာပေါ့နော်။အဲကြောင့်ဒီအချိန်ဒီမှာကျွန်တော်ဥပမာလေးတစ်ခုနဲ့ပြောပြရင်းနဲ့ကျွန်တော်ရဲ့ဒီပိုင်းလေးပေါ့ဒါလေးကိုကျွန်တော်ဟိုဒေးလေးနဲ့ဟိုအတူဆွေးနွေးကြပါမယ်။ဟိုကျွန်တော်တို့ဒီမိသားစုပြဿနာရှိရဆိုတော့မိသားစုကဆင်းရဲမိသားစုကဆင်းရဲတဲ့အကြောင်းဒီဥပမာကျွန်တော်တို့ကဒီအစားစရာတော့ဆရာလည်းဟိုကျွန်တော်တို့သိမရှိဘူးပေါ့။မိသားစုကဆင်းရဲတယ်ကန့်သတ်နေရှိတယ်အခုမှကျွန်တော်ချက်သားရင်းကတတုံးတော့ပဲရှိတဲ့ခါမှာဒီထဲမှာစီးရဲလို့ဆိုတဲ့ဒီအခြေအနေနဲ့ပတ်သက်ချင်းမိသားစုရင်တယောက်ဒါမှမဟုတ်ဒီအခြေအနေတစ်ခုမှရှိတဲ့မိသားစုရင်တယောက်ကိုကျွန်တော်တို့ညမြပြီးတော့စားဖို့မရဘူးဆိုအကြောင်းမျိုးကြောင့်ခုနလိုစီးရဲလို့ဆိုတဲ့အကြောင်းပြချက်တွေကန့်သက်တွေရှိတဲ့ဆိုတဲ့အကြောင်းပြချက်တွေဒီမတန်ဆန်းမိသားစုရင်တယောက်ကကျွန်တော်တို့ကတော့ဟိုတာဝန်ညီမြပေါ့ဘယ်မှမဟုတ်စိတ်ပိုင်းတစ်ခုပါဝင်ခွင့်ခံစားဖို့မရဘူးမိသားစုရဲ့နှစ်တာတစ်မျိုးဖြစ်တယ်နော်စီးရဲတော့လည်းပဲဒီစီးရဲအခြေအနေခက်ခဲတဲ့မှာပဲတက်နိုင်တော့မသားစုမှာညပြီးတော့ဒီခွေးချမ်းစိတ်ပြဖြန့်ဝေတော့ဘယ်လိုလုပ်လဲဆိုတာလည်းစဉ်းစားအောင်ကျွန်တော်တို့ဒီနိုင်ငံတော်မှာလည်းကျွန်တော်တို့လူလာတော့အဲ့တော့ကျွန်တော်နိုင်ငံတော်မှာလည်းကျွန်တော် struggle လုပ်နေအများကြီးရုံးနေရတယ်ရှေ့ကိုတက်ဖို့ကျွန်တော်တို့အခြေအနေအများကြီးအားထည့်နေရတဲ့အချိန်မှာလည်း
ခုနလိုကျွန်တော်တို့နိုင်ငံတော်ရဲ့ budget အများဝန်ထမ်းတွေကလုပ်ပြရတဲ့အခြေအနေအခက်အခဲကန့်သတ်လေးရှိတယ်ဆိုကျွန်တော်နားလည်ပါတယ်နော်။ဟုတ်တော့လေဒီအခြေအနေမှာကျွန်တော်အကြောင်းမျိုးမျိုးကြောင့်ပေးရောင်းနေတဲ့ဒီလို့ဆိုရတဲ့ကျွန်တော်တဘာတဲ့တက်နေသလားပေါသွားအောင်ခုနလိုပါနေသလားပေါသွားအောင်အဲ့ဒါလေးကို inclusive ရှိတော့အောင်ထည့်သွားဖို့ဒါလေးတော့ကျွန်တော်ယူလာတော့မှာလို့ဟိုဒီအုပ်စုတစုအတွက်ဒါမှမဟုတ်အခြေအနေတစ်ခုတော်တော်များပြည်လေဒါတော့မှ channel ဒီဘေးအုပ်စုတွေစဉ်းစားနေပါလာဖို့ကပို့ပြီးတော့လမ်းဝင်ပါမယ်နော်။ဒါအဲ့လိုမျိုးလေးမဖြစ်ပေါ်အောင်ဒီ inclusion ရှိတော့အောင်ဒီဖြစ်နိုင် policy level မှာဟိုကနကျွန်တော်ပြောတယ်ပေါ့ဒီရေဘေးကယ်ဆယ်ရေးစဉ်းလို့တဲ့အခါမှာဟိုသူတို့ရဲ့ဝန်ကြီးစနစ်တွေကဟိုလာတဲ့ရွာထည့်ရောက်တဲ့လာတန်းစီကြတုံးကြီးတွေဝေပေးတယ်ပြီးရင်ဟိုကျွန်တော်တို့ကဖြန့်ပေးလိုက်တယ်ဒါမှမဟုတ်တန်းစီနိုင်တဲ့မတန်းစီနိုင်တဲ့မေးရအောင်တတိယရောမေးရအောင်နော်ဆိုတော့သူတို့ကလာတန်းစီရဲ့လူပဲပြီးတာဟိုတယောက်တစ်ယောက်နဲ့သူကမိသားစု10ယောက်ရှိတယ်လာပြီးတော့ဟိုညာထုတ်လည်းမပေးဘူးလေဘာလို့ကျွန်တော်တို့ခြားတော့အချိန်တွေပဲရှိအောင်ဒီလိုမျိုးဝေချင်းစနစ်တွေမှာဟို inclusive ဖြစ်အောင်ဟိုဦးကြီးဌာနအနေနဲ့ဒီဟိုအဓိကပြည်သူတွေဒီ CS တွေတောင်းလို့လည်းကျွန်တော်တို့ကုညီကယ်ဆယ်ရေးဖွဲ့တတိချက်ပြောင်းလို့နော် guideline တွေထုတ်ပြန်ပေးနိုင်မှာပါဒါကဒီကျွန်တော်မြန်မာရဲ့ dialogue စီစဉ်ရေးမှာဒီပါတဲ့ခရီးရည်တွေမှာကျွန်တော်ပါလို့ဆွေးနွေးပြီးတော့ကျွန်တော်တို့ရဲ့ဒီနာအဖွဲ့ဆွေးနွေးပြီးဆွေးနွေးချင်ပါတယ်။ဒါကျွန်တော်တို့ရဲ့ဆွေးနွေးမှုမှာတော့ကျွန်တော်တို့ဒီမြင့်ချင်းတဲ့ပြည်သူတွေနေတဲ့ကျွန်တော်တို့ရဲ့ဇော်ရီယာအေးလာပေါင်းရပြီးတော့ပေါင်းနေပါတယ်။ဒီနေ့ dialogue